โอเคอารมณ์ไม่เหมือนกันแล้วครับเนี่ยเราเยสเกจเนี่ยก็เลยจูไล่ไปได้ทีนี้ล่าสุดเฉินเนี่ยปฏิบัติกูก็พ้นบ่อเลยกูจะหน้าท่องเที่ยวนะอารมณ์ดีป่ะ19ရက်9လ2024ပေါ့เนาะမူအီးနဲ့အဲ့ရဲမှာတရင်ကြည့်နေလို့ရှိသေးတယ်လာရှိုးကနေကန်တရင်ဖုံးဝင်လာတယ်နောက်တစ်ယောက်ကဝင်တန်းနဲ့တစ်ယောက်ကဖုံးဝင်လာတယ်ပေါ့เนาะအဲ့ဒါကြောင့်မလို့လာပြောပြတာအခုလာရှိုးအခြေအနေကဟိုပိတ်เนาะဟိုပိတ်ရွာမှာ MND ကိုကန့်နဲ့ TNN နေဒီ AA အဖွဲ့ကြီးနော်တော်တော်အင်အားများများရောက်နေပြီတဲ့အဲ့မှာဟိုပိတ်ရဲ့ဟိုပိတ်ရွာရဲ့နောက်မှာနန်းမိုးရွာဆိုတာရှိတယ်အဲ့ဒီရွာထဲမှာနော်အဲ့ဒီရွာထဲမှာလည်းနော်အကြမ်းဖက်လက်နက်ကန်တောင်းကျန်းသူတပုံအင်အားတော်တော်ကိုများတယ်လို့နော်ဝန်ထမ်းတချို့ဝန်ထမ်းတွေကနေပြီးတော့လှမ်းပြီးတော့ဖုံးဆက်လာလို့ကျွန်တော်တက်လာပြောပြတာနောက်တစ်ခုကနာမခေါ်ကာဝင်းနောက်ကတောင်းချောက်တောင်ကျော်တချောက်လုံးမှာနော်ဒီ MND တွေကိုကန်နေအများကြီးရောက်နေပြီတဲ့နော် MND ကိုကန့် TNN နေတွေပေါ့နော်အဲနမခေါ်ကောင်းဝင်းရဲ့နောက်ကျတော့တောင်ကျိုးတစ်ချောင်းမှာလည်းအများကြီးရောက်နေတယ်တဲ့နော်အဲအတွက်မြေပြင်ကကျွန်တော်ကတော့လမ်းမကြည့်တယ်အတိုင်းတို့ဒီပေါ့နော်ဟွာတိလားဆိုတော့လေသူလည်းဝင်တန်းပဲပေါ့နော်ဝင်တန်းမှာလက်ရှိတောင်ဝန်ထမ်းဆောင်နေတယ်ပြန်တန်းဝင်အရာရှိပဲပေါ့နော်အဲတော့ကြတော့ရမကစစ်တိုင်းမူကြီးနဲ့အတူတူဒီကာသရမူကြီးစစ်တိုင်းမူကြီးတမမူကြီးဘျူဟာမူကြီးဂျီဝမ်းကြီးအောက်ခြေစစ်သားတွေအနေနဲ့เนาะရန်သူကိုအပြတ်တုတ်တင်ရှင်းလင်းနိုင်ပါစေသတင်းလက်ဥမှုရယူနိုင်ပါစေဒါကျွန်တော်ကရရှိတဲ့သတင်းကိုအမှန်တိုင်းမြေပြင်သတင်းအခြေအနေကိုအမှန်တိုင်းပြောတာဓမ္မကြီးကျွန်တော်အဲ့ရတဲ့အရောင်မထွက်ရသေးဘူးเนาะအဲ့ရတဲ့အရောင်ကျွန်တော်မထွက်ရသေးဘူးเนาะကျွန်တော်ဖုံးဆက်လာလို့เนาะဖုံးဆက်လာလို့အဲ့မှာစက်တန်နေလဲကျွန်တော်ကြားနေရတယ်ဟိုပိတ်ရွာမှာရန်သူအင်အားတော်တော်ရောက်နေပါပြီနောက်တစ်ခုနန်းမိုးရွာထဲမှာရန်သူအင်အားတွေတော်တော်ရောက်နေပါပြီနာမခေါ်ကာဝင်းเนาะနောက်ကအဲ့လမ်းတွေကတောင်နေပေါ့เนาะတောင်နေဆိုကျွန်တော်တို့အမှအရင်ချယ်ဒီလမ်းလို့ပေါ့အဲချယ်ဒီမြိုင်တစ်လမ်းလို့နှစ်လမ်းလို့ရှိတယ်ထင်တယ်ကအနောက်ဘက်ကိုဟိုဘက်လမ်းကြားတွေဝင်သွားလို့ရှိရင်နော်အဲ့ဒီဘက်တောင်ကျော်တွေနောက်တော့ရေပါလေရေကန်တောင်တို့ပါတို့သူပြောသွားတာတော့အများကြီးပဲအဲ့တောင်ပေါ်တွေမှာရောအကုန်လုံးအင်အားတော်တော်များများကိုအလုံးရင်းနဲ့ကိုရောက်နေပါတယ်တဲ့နော်အဲ့ဒါလေးလာပြောပြတာမျက်နာတော့မသိရသေးဘူးလာချွေမျိုးလေးဘေးကင်းကြပါစေဘေးကင်းကြပါစေတက်မတော်သာညီကိုမောင်နှမတွေလည်းဘေးကင်းကြပါစေအေးချမ်းစွာနေထိုင်နေတဲ့ပြည်သူတွေစေဘေးရှောင်နေတဲ့ညီကိုမောင်နှမတွေတိုင်းရင်းသားညီကိုမောင်နှမတွေအားလုံးဘေးအန္တရာယ်ကင်းရှင်းပါစေလို့မြစ်တာဘူးဆုတောင်းပေးလိုက်ပါတယ်ခုလိုပြောပြပေးသွားတဲ့ကိုသူဖိုင်ကိုလည်းကျေးဇူးတင်ပါတယ်နောက် channel လေးကိုလည်း like subscribe လုပ်ခဲ့ပြီးပါအောင်နော်အားလုံးကျေးဇူးပါ